မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မတ်လ12ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေတဲမှာတော့ရခိုင်ပြည်မောင်တော်မြို့နယ်မြောက်ပိုင်းမှာစစ်ကောင်စီနေကြဆောင်တပ်ဖွဲ့ဝင်189ယောက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုမနေ့ကထပ်မံထွက်ပြေးခိုးလုံလာကြပါတယ်စစ်ကောင်စီကနှစ်ပေါင်း30ကျော်အကြာသိမ်းပိုက်ထားတဲ့ဖလူတပ်စခန်းကိုတော်လှန်ရေးတပ်ဖွဲ့ဝင်တွေကမနေ့ကသိမ်းပိုက်နိုင်ခဲ့ပါတယ်တဲ့ရင်လော်ရီတဲမှာတော့ကချင်ပြည်ဗမော်မြို့ရောဘတ်စစ်ပေးဆောင်စခန်းကစစ်ပေးဆောင်18ယောက်ကိုစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားပြီးနောက်ဘသူတွေပြန်လွတ်လာပါတယ်မူလူငယ်တွေဘာကြောင့်လက်နက်ကင်တော်လှန်ရေးမှာပို့ပြီးတော့ပူးပေါင်းလာကြတာလဲဆိုတာ ਨੇ စစ်မှုထမ်းဟောင်းဥပဒေအတွက်နီးဥပဒေကိုစစ်ကောင်စီကဘာကြောင့်အလောတကြီးထုတ်ပြန်ခဲ့တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကတင်ဆက်ပြီးသွားမှာပါရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းမှာစစ်ကောင်စီနဲ့ခြားဆောင်တပ်ဖွဲ့189ဦးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကမနေ့ကထပ်မံထွက်ပြေးခိုးလုံနေကြတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသုတ်တင်းစာတွေမှာဖော်ပြပါတယ်။ရခိုင်တပ်တော်ရင်နဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေကြားကနေကြောက်လန့်ထွက်ပြေးလာကြသူတွေဖြစ်ကြပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘန်ဒရာပင်ခေါ်ရွာတော်ခရိုင်နှာကျောက်စလီမြို့နယ်အတွင်းခိုးလုံလာကြတယ်လို့လည်းဆိုပါတယ်။တိုက်ပွဲအတွင်းနှာကျောက်စလီမြို့နယ်အမှတ်၈တိုက်နယ်အုပ်ချုပ်ရေးအဖွဲ့ဝင်စာပါအာမက်43နှစ်ဟာမြန်မာဘက်ကပြစ်ခတ်လိုက်တဲ့ကြီဆန်ကြောင်းခြေထောက်ထိမှန်ပြီးဆေးရုံတင်ထားရတယ်လို့လည်းဘင်္ဂလားဒေ့ရှ်စာတွေမှာဖော်ပြပါတယ်ပြီးခဲ့တဲ့လကတည်းကရခိုင်ပြည်နယ်မောင်တော်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင်းမြန်မာနယ်ခြားဆောင်တပ်ဖွဲ့ဝင်330ဦးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုလုံခဲ့ကြပါတယ်မြောက်ရီမြို့တောင်ဘက်စစ်ကောင်စီကနှစ်ပေါင်း30ကျော်အကြာသိမ်းပိုက်ထားတဲ့ဖလူတပ်စခန်းကိုတော်လှန်ရေးတပ်ဖွဲ့ဝင်တွေကမနေ့ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့အတွက်စစ်ကောင်စီတပ်ကလေယာဉ်နဲ့အဆက်မပြတ်ဘုံးကျဲတိုက်ခိုက်ခဲ့တယ်လို့ကရင်တော်လှန်ရေးအတိုင်းဝိုင်းကပြောပါတယ်ဖလူတပ်စခန်းနေရာကို KNU ကရင်မျိုးသားအစည်းအရုံးဒူပလာယာခရိုင်တမဟာ6နယ်မြေမှာကော့ပရာစစ်ကြောင်းကစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်မနေ့ည9နာရီအချိန်ထိပစ်ခတ်တပ်တွေကြားနေရပြီးစခန်းသိမ်းပြီးတဲ့နောက်မှာတော့လေယာဉ်နဲ့လည်းအဆက်မပြတ်ခတ်နေတယ်လို့ဒေတာကန်တွေကပြောကြပါတယ်စကန်သိန်းခံလိုက်ရတဲ့ဖလူဒေတာကိုစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်ဒေတာခံပြည်သူတွေဘေးလွရာကိုညာရင်းချင်းတိမ်းရှောင်ခဲ့ရပြီးပိတ်မိနေတဲ့ဒေတာခံအများပြားလည်းရှိနေပါတယ်မြစ်ကျင်းနားပေါ်မှာလမ်းမပေါ်မှာရှိတဲ့ရွာတရွာအနီးမှာရှိတဲ့စစ်ကောင်စီရဲ့မြောက်တပ်ကလည်းနဲ့ကြီးပစ်ခတ်ခဲ့တာကြောင့်တိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့တာလီဒေတာခန်ရှာမျိုးသမီးငယ်3ယောက်တေဆုံးခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်။နုံလန့်ကျေးရွာအနောက်ဘက်ချမ်း9မိုင်ကွာလောက်မှာရှိတဲ့နောင်ကန်ကျေးရွာမှာရှိတဲ့အမြောက်တပ်ကနေမနေ့ကနေ့ခင်းပိုင်းမှာလည်းနဲ့ကြီးပစ်ခတ်ခံခဲ့ရတာပါ။အဲ့လိုပစ်ခတ်ခဲ့လို့နန်းဤကျေးရွာအလယ်ကလည်းနဲ့ကြီးနှလုံးကြောက်ရောက်ပေါက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်။လနဲ့ကြီးကြောင့်နိုင်ရွာမှာလာရောက်သိမ်းရှောင်နေကြတဲ့ရှားမျိုးသမီးငယ်3ယောက်တေဆုံးတဲ့အပြင်နေအိမ်တစ်လုံးစပကြီတစ်ခုနဲ့နွားသင်းကုတ်တစ်ခုမီးလောင်ပျက်စီးသွားတယ်လို့လည်းဆိုပါတယ်စစ်တပ်ပစ်လိုက်တဲ့လက်နဲ့ကြီးကြီးနှလုံးဟာနိုင်ရွာထဲမှာရှိတဲ့ဥညီထွေးဆိုသူနဲ့ဥသောရွှေစားတဲ့နေအိမ်တစ်ခုမှာကြားရောက်ပေါက်ကွဲခဲ့တာဖြစ်ပြီးဥသောရွှေရဲ့နေအိမ်ကတဆတ်စီပျက်စီးသွားပြီးတော့ဥညီထွေးရဲ့နေအိမ်ကတော့စပကြီနဲ့နွားသင်းကုတ်တစ်ခုစလုံးပျက်စီးသွားတယ်လို့ဆိုပါတယ်တေဆုံးထားတဲ့ရှားမျိုးသမီးငယ်3ယောက်ဟာအတူရှိနေတဲ့တစ်ချိန်တည်းမှာပဲလက်နဲ့ကြီးကြီးကြားရောက်ပေါက်ကွဲခဲ့တာကြောင့်ပွဲချင်းပြီးတေဆုံးသွားကြတာလို့ဒေသခံတွေကပြောပါတယ်ကရီနီပြည်ဖရူဆူမြို့နယ်ထက်ကစစ်ပေးဆောင်စခန်းတစ်ခုမှာစစ်ပေးဆောင်အလုံးနီးပါးဟာသွေးလွန်တုပ်ကွေးနဲ့ရာသီတုပ်ကွေးတွေဖြစ်နေကြတယ်လို့ကျမရေးဆောင်ရှောက်မှုဆောင်ရွက်ပေးနေတဲ့သူတွေကပြောပါတယ်။အဲ့ဒီဝဲဒူလျာစစ်ဆောင်စခန်းကစစ်ပေးခန်းရဲ့လူနာစီရင်အရာရက်ပေါင်း20အတွင်းမှာသွေးလွန်တုပ်ကွေးနဲ့ရာသီတုပ်ကွေးဖြစ်တဲ့သူအယောက်200ဝန်းကျင်ရှိနေပါတယ်။ဒီစစ်ဆောင်စခန်းမှာကျမရေးဆောင်ရှောက်မှုပေးနေတဲ့အဖွဲ့ကတစ်လတစ်ကြိမ်လောက်ပဲလာရောက်ကူတာပေးတာရှိပေမဲ့လက်တလောအခြေအနေအရစီဝါနဲ့ကျန်းမာရေးဆောင်ရှောက်မှုတွေပို့ပြီးတော့လိုအပ်နေတယ်လို့ဆိုပါတယ်သွေးလွန်တုပ်ကွေးဖြစ်ပွားတဲ့ចောင်းသူចောင်းသားတွေများနေတာကြောင့်ဆောင်မွေးပွဲဖြည့်ဆို့ရမယ့်ရက်ကိုလည်းရွှေ့ဆိုင်လိုက်ရတယ်လို့ဆိုပါတယ်ဒီဝဲဒူလျာစစ်ပေးဆောင်စခန်းမှာအိမ်ကြီး96လုံးရှိပြီးလူဦးရေကတော့386ယောက်နေထိုင်တာဖြစ်ပါတယ်မိမိနဲ့ဟာခါမြို့နယ်က
ပွန်းလုံရွာမှာမတ်လ10ရက်နေ့ကမော်တော်ကားတစ်စီးပေါ်မှာပေါက်ကွဲမှုဖြစ်ပွားခဲ့လို့ယောက်ျားလေးကလေးငယ်2ယောက်သေဆုံးပြီး4ယောက်တာဟန်ရရှိခဲ့တယ်လို့ဒေသချေစိုက်တင်ဌာနတချင်းပို့စ်ကဖော်ပြထားပါတယ်။ တနင်္ဂနွေနေ့ညနေပိုင်းကစီဒီအက်စင်တာအဖွဲ့ရဲ့ကားတစ်စီးဟာဟာခါမြို့နယ်ပေါ်လုံရွာမှာအလုတ်ကိစ္စနဲ့ရောက်လာတာဖြစ်ပြီးကားပေါ်ကလူတွေအကုန်ဆင်းတဲ့အချိန်မှာရွာကကလေးငယ်တွေကားပေါ်တက်ပြီးကားပေါ်မှာနေတဲ့အချိန်မှာပဲပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်တယ်လို့ဆိုပါတယ်။မော်တော်ကားပောက်ကွဲမှုတို့တွေကြောင့်တေဆုံသွားတဲ့ကလေးငယ်နှစ်ဦးဟာအသက်70နှစ်အရွယ်ခန့်သာရှိကြပြီးတယ
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်ပုံမော်မျိုးရောဘတ်စစ်ဘေးရှောင်စခန်းကနေစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့ပြည်သူ18ယောက်ထဲကအမှုတော်ဆောင်ဆရာနဲ့စစ်ရှောင်လူငယ်တယောက်ကိုပြန်လွတ်ပေးပြီလို့စစ်ရှောင်စခန်းကအမှုတော်ဆောင်ဆရာတယောက်ကပြောပါရယ်။ဘလို့ဖြစ်တာလဲသူတို့ကဘာလို့ပြန်လွတ်လာတာလဲဆိုတာကိုတော့ကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါရယ်။စစ်ကောင်စီတပ်တွေကတနင်္ဂနွေမွန်းတက်12နာရီဝန်းကျင်လောက်မှာအင်စီကားတွေနဲ့ရောဘတ်ဆစ်ရှောင်းစခန်းထဲကိုဝင်းတကာရိုက်ချိုးပြီးဝင်ရောက်လာပြီးဘာသာရေးဆရာတူအပါဝင်ဆစ်ရှောင်းအမျိုးသား18ယောက်ကိုဖမ်းဆီးကိုဆောင်သွားတာဖြစ်တယ်လို့အဲ့ဒီစခန်းကအမှုတော်ဆောင်ဆရာတယောက်ကပြောပါတယ်။ဒါပေမဲ့ဖမ်းဆီးကိုဆောင်သွားတဲ့နေ့မှာပဲအသက်မပြည့်သေးတဲ့သူကိုတော့ပြန်လွတ်ပေးခဲ့ပြီးအမှုတော်ဆောင်ဆရာကိုတော့တနင်္ဂနွေနေ့12နာရီလောက်မှာပြန်လွတ်ပေးလေလို့သူကအခုလို့ဆက်ပြောပါတယ်။ရဲ့ရဖမ်းသွားတာက18ယောက်ဟုတ်တယ်။အဲထဲကအမှုဆောင်ဆရာကိုတော့ PCG တွေပြန်လဲထုတ်ပေးတာပေါ့။အခု15ယောက်လောက်ကြံသေးတယ်။တယောက်ကတော့အဲ့ဒီဖမ်းသွားတဲ့နေ့မှာပဲ18နှစ်မပြည့်လို့ဆိုပြီးပြန်လွတ်ပေးလိုက်တယ်။ဖမ်းခံရတာဆိုတော့သူတို့ထားတဲ့နေရာမှာပဲဒီလိုပဲနေရတာပေါ့။စန္ဒစာပေါ့။အခုငါကတော့အခုလိုဖန်စီရာဟာအကျံဖတ်တွေရောက်နေတဲ့ဆိုပြီးကြားတဲ့အတွက်အခုလိုဖန်စီရာတွေလိုရချင်းဖြစ်တဲ့အကြောင်းစစ်တပ်ကပြောတယ်လို့ဆိုပါတယ်ဖန်ထားတဲ့သူတွေကိုအမဲရောင်အညိုရောင်အဖြူရောင်စားတဲ့အရာတွေခွဲပြီးစစ်ဆေးတာတွေလှုပ်ဆောင်တယ်လို့ဆိုပါတယ်ဒီကလူတွေကိုစစ်ဆေးပြီးတဲ့အချိန်မှာတော့အဖြူရောင်မှထည့်ပေးလိုက်တယ်သူတို့စားရစားတဲ့နေလှုပ်ပြီးပြန်လှုပ်ပေးမယ်လို့သူတို့ဘက်ကကတိတော့ပေးထားပြီးနောက်နေ့တပတ်ခါလောက်တော့လွတ်ပေးမယ်ထင်တယ်။ဟာငါနာစာကြည့်ပါလို့လာတာကျဖနိဖတ်တယ်လေ။ဆစ်ရှောင်းစခန်းကဖန်စီခံရတဲ့သူတွေကိုလည်းစစ်တပ်ဘက်ကမေးမြန်းကြည့်ရမှာတော့အဖြစ်ရောအဆင်တမတ်လိုက်တာဖြစ်တဲ့အတွက်ပြန်လွတ်ပေးမှာဖြစ်တယ်လို့သူကဆက်ပြောပါတယ်။ဒါအပြင်တက္ကသိုလ်ဝန်တန်းဆမပွဲတွေဖြစ်ဆိုတော့မှာဖြစ်တဲ့အတွက်ဗမော်မြို့မှာရှိတဲ့အယက်ဘီယာဆိုင်ဘားဆိုင် KTV ဆိုင်တွေအကုန်လုံးကိုပြီးခဲ့တဲ့စနေနေ့ကစပြီးပိတ်ခိုင်းလိုက်ပါတယ်လက်နက်ကင်တိုက်ပွဲဝင်နေတဲ့စစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့ MNSPAD အဖွဲ့စီမှာလူငယ်တွေပို့ပြီးတော့ပူးပေါင်းပါဝင်လာတယ်လို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းအသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမီဒီယာစူးစီးတင်ဆက်ပေးသွားမှာပါရှင်ကိုတော်လန်တိုက်ခိုက်သွားမယ်လို့စတင်ထုတ်ပြန်ထားတဲ့ဖေဖော်ဝါရီလ14ရက်နေ့ကနေစပြီးလူငယ်နဲ့မွန်လူမျိုးအများစုစစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့MNSPAD ထံပူပေါင်းပါဝင်မှုပုံမှန်များပြလာတယ်လို့အဖွဲ့အသံဝန်ရှိသူတွေကဆိုပါတယ်။မွန်လူမျိုးတွေကြားစစ်အာဏာရှင်ကိုတော်လှန်တိုက်ထုတ်လို့တဲ့စိတ်ဓာတ်ခွန်အားတွေများနေတာကြောင့်ပူပေါင်းပါဝင်မှုလည်းအားရစရာဖြစ်တယ်လို့မွန်ပြည်သက်ပါတီစစ်အာဏာရှင်တပ်ဖြတ်ရေးဖွဲ့မှပြောရေးဆိုခွင့်ရှိသူနိုင်ပညာမွန်ကဆိုပါတယ်။ဒီနူကလုံတရာတော်တော်ဆိုပြီးချပေါ်ကပြောပါရီဆက်လေရနေကနေစားပြီးတော့လူငယ်ရဲ့လူငယ်အပြင်မောလူမျိုးအများစုတော့အားပေးလာပူပန်းဝန်ရလာတာတွေ့တယ်တချို့ကအဖွဲစီကနေတစေဖြစ်စေပုဂ္ဂိုလ်အရာဖြစ်စေစီးရဆိုင်ရာဝန်ရလာတာတွေ့ရတယ်အရေးတော့ကတော့ပြောလို့တိတ်မကောင်းဘူးပေါ့အရာဆရာတခုဖြစ်တယ်လို့လည်းပြောလို့ရတယ်ယဟမ်ကပရိယံကစတဲ့ကစတ်မှာအဲ့ဒီအပြင်စစ်ကောင်စီမှစစ်မှုထမ်းဥပဒေထောက်ပြန်လာပြီးတဲ့နောက်ထိုင်းနိုင်ငံပြည်နိုင်ငံရရမှာရှိနေတဲ့မွန်လူမျိုးတွေ MNSPAD ထံဆက်သွယ်ပူးပေါင်းလာတာရှိတယ်လို့ဆိုထားပါဗျ။ဒါကြောင့်ဒီကနေ့ဒီအချိန်ဟာစစ်အာဏာရှင်ကိုတုံ့လှန်တိုက်ခိုက်ဖို့အကောင်းဆုံးအချိန်ခါဖြစ်တဲ့အတွက်မွန်ရဟန်းတန်က
ြည်သူလူထုနဲ့လူငယ်တွေဝိုင်းဝန်းကူညီဆောင်ရွက်ပေးဖို့ကိုလည်းမွန်ပြည်သက်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးဒုကောင်ဆောင်နိုင်ပညာလည်းကတောင်းဆိုထားပါတယ်ဒီချေဒီကစီအနာရှင်ချုပ်နှင်းဖို့အတွက်ဒီစစ်ကောင်စီကိုချေမှုဖို့တဲ့အကောင်းဆုံးချင်းလေးအချိန်ကဖြစ်တော့ဒီအချိန်လေးချင်းကအကောင်းကိုကျွန်တော်တို့ဒီလူမွန်ဒီလူပြတ်လုံးနေလဲအမေရဆက်ကန်ပြီးတော့ဒီဒီတွင်ဒီပါမှာရှိနေတဲ့ယဟန္တနာတန်တာတော်တွေမျိုးချစ်ပုဂ္ဂိုလ်တွေဒီဖွဲ့စည်းတည်မှာရှိနေတဲ့ဒီလူတို့တွေအထူးလေးလူငယ်တွေအနေနဲ့ကျွန်တော်တို့မွန်ဒီပါတီဆရာနဲ့ဆင်တက်ရှိကြီးအင်အားစုအင်အားစုတွေကိုဝိုင်းဝန်းခုမီပါဖို့ပေးဖို့အတွက်စစ်တရားခံကျင်ပါတယ်လက်ရှိမှာတော့ MNSPAD အနေနဲ့မွန်ဒီတာသွင်းစစ်ကောင်စီထောက်တိုင်းတွေကိုရှင်းလင်းတာတော်လိုင်းရေးတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးတပ်ပွဲဖော်ဆောင်နေတာရှိတယ်လို့လည်းဆိုပါတယ်စစ်အာဏာရှင်ကိုတော်လန်တိုက်ခိုက်မယ်လို့ထောက်ပြန်ပြီးတဲ့နောက်မှာ MNSPAD နဲ့အတူမွန်ပြည်ကာကွယ်ရေးတပ်မွန်ပြည်ဖက်ဒရယ်ကောင်စီမွန်ပြည်လူမျိုးရေးတပ်မတော်မြို့သားညီညွတ်ရေးအစိုးရပြည်သူညီညွတ်ရေးတပ်ဦးနဲ့အခြားဖွဲ့စည်းအသီးသီးတို့ကလည်းစစ်အာဏာရှင်ကိုအတူတကွတုံ့လှန်သွားမယ်လို့လူမှုကွန်ရက်စာမျက်နှာပေါ်မှာထောက်ပြန်ရေးသားလာပါတယ်ရှင်အရန်တပ်ဖွဲ့ဥပဒေကိုမကြသေးခင်ကအသက်သွင်းပြီးတဲ့နောက်မှာစစ်မှုရန်ဟောင်းတွေကိုစစ်မှုပြန်လည်ထမ်းဆောင်ဖို့ဆင့်ခေါ်နိုင်မဲ့အရန်တပ်ဖွဲ့ဤဥပဒေကိုစစ်ကောင်စီကထုတ်ပြန်လိုက်ပါ रे အသေးစိတ်ကိုတော့တလွင်တိုင်းသတင်းဌာနကအေမီဆန်ကစူးစီးထားပါ रे နိုင်ငံအနှံ့တိုက်ပွဲတွေတွင်အရေးမလားဆစ်ရှုံးနေတဲ့စစ်ကောင်စီဟာစစ်တပ်ကနေငြင်းစားယူလာတဲ့စစ်မှုထမ်းဟောင်းတွေကိုအမြန်ဆုံးဆင့်ခေါ်နိုင်ဖို့အရန်တပ်ဖွဲ့ဤဥတွေကိုမတ်လ17ရက်နေ့မှာတုံ့ပြန်ကြေညာလိုက်ပါတယ်။အရန်တပ်ဖွဲ့ဥတွေကိုအာဏာရှင်ဟောင်းဦးသန်းရွှေလက်ထက်2010ခုနှစ်မှာပြန်ထမ်းခဲ့တာဖြစ်ပြီးအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်ကပြီးခဲ့တဲ့ဖေဖော်ဝါရီ13ရက်နေ့မှာစတင်အသက်သွင်းခဲ့တာဖြစ်ပါတယ်။စစ်ကောင်စီဟာအရန်တပ်ဖွဲ့ဥတွေအားအသက်သွင်းပြီးတလမပြည့်ခင်မှာပဲစစ်မှုရန်ဟောင်းတွေကိုအမြန်ဆုံးဆင့်ခေါ်နိုင်ဖို့အတွက်ဤဥတွေထုတ်ပြန်ကြေညာခဲ့တာပါ။ဝိုင်းရင်တရားလွှတ်တော်ရှေ့နေဦးကြီးမြစ်ကတော့စစ်ကောင်စီဘက်ကအရင်တပ်ဖွဲ့ဤဥတွေကိုမြင်မြန်ဆန်ဆန်ထုတ်ပြန်တာဟာစစ်သားဟောင်းတွေကိုအမိန့်နဲ့အမြန်ဆုံးဆင့်ခေါ်ဖို့အတွက်ဖြစ်တယ်လို့တန်တွင်တိုင်းကပြောပါတယ်။ဒီလိုစစ်သားတွေကိုပဲနှာနဲ့အပူထားခိုင်းမဲ့ဥပဒေမှာအဲသူတို့ကဘယ်လိုနည်းနဲ့ခေါ်မလဲ။ဘယ်လိုခွင့်အရေးတွေပေးမလဲ။အဲ့လိုလိုက်တာအမေအဲ့ဒါတွေပြဆက်နေတယ်အမိန့်တွေခေါ်တာလေမလိုက်လို့ခြေထောင်ကားနဲ့ချမှာလေသူကလည်းအဲ့တော့အမိန့်တွေခေါ်ပြီးစစ်သားတွေပြန်စုတယ်ဆိုတော့စစ်မတိုက်ချင်တော့ဘူးရာရှင်တော့သူတို့တိုက်လက်ကြီးလူတော်ရှုံးနိုင်ယူဟိုစစ်သားဟောင်းကြီးတွေကမတိုက်ချင်တော့ဘူးလေအဲ့ဒါကိုအမိန့်တွေခေါ်တာပေါ့နော်ဒါကတော့အများဆုံးဆွဲတာပေါ့နော်စစ်မှုရန်ဟောင်းတူကလည်းစစ်သားဟောင်းတွေဟာအသက်အရွယ်ကြီးရင်ကုန်ကတက်နဲ့အဆက်အသွယ်ပြတ်သွားတာတွေရှိတဲ့အတွက်စစ်သားဟောင်းတွေစင့်ခေါ်ဖို့မလွယ်နိုင်သလိုပြန်လည်စစ်မှုထမ်းခိုင်းပါကလည်းတည်ခိုင်းတာနဲ့တူတူပဲလို့ပြောပါရယ်အပတ်တွေကကြီးကုန်ပြီလေဟိုတက်တဲ့နဲ့ဆက်တယ်ပြတ်သွားပြီလေပြတ်သွားပြီပေါ့ဘယ်လိုမှမလွယ်တော့ဘူးလူတို့ကဝါဥမာဆိုလို့ဒီဟောဝါတို့ကြည့်ပြတ်သွားပြီကွာဒီနေရာမှာလိစားပြေးမလဲနောက်တစ်နေရာမှာရှိရှိတော့ကွာတော့မလို့ကျမကြီးလုံးဝမကောင်းတော့ဘူးကွာအဲ့လိုလူမျိုးကြီးဖြစ်ကုန်ကြတာပေါ့ဟောနော်အဲ့လိုလူကမှုတွေကြီးတော့တင်းနေပြီမဆိုလို့ရှိရယ်ဒီကကျောင်းကလည်းကိုစိတ်ကြံပြော။အဲဒါဆိုတော့မင်းတို့တော့ပြေးလိုက်လို့လုပ်လိုက်တယ်။ဒီကောင်ကဘာလို့လဲ။ဒါပေမဲ့လူကလည်းလူနေအောင်။အရင်တည်းကဥရိယစစ်တပ်ကနေနှုတ်ထွက်ခွင့်ရထားသူတွေနဲ့အငိမ့်စားယူခွင့်ရသူတွေဟာထွက်ခွင့်ရတဲ့နေ့ကစပြီး9နှစ်တိအရင်တက်ပွဲတဲ့စစ်မှုထမ်းဆောင်ဖို့တာဝန်ရှိသူတို့ကာကွယ်ဦးစီးချုပ်အနေနဲ့မိမိဆန္ဒလျောက်အရင်တက်ပွဲဝင်ဖြစ်ခန့်အပ်နိုင်တယ်လို့ပြောတင်ထားပါတယ်။အရင်တက်ပွဲဝင်တို့အနေနဲ့နိုင်ငံတော်အကျိုးလုံကဆက်လက်တာဝန်ပေးရဖို့လိုအပ်ရင်သမဂ္ဂလ9နှစ်တက်ကျော်လွန်ပြီးကာကွယ်ဦးစီးချုပ်ကတာဝန်ပေးနိုင်သလိုစစ်မှုထမ်းဖို့ဆင့်ခေါ်ခံရသူတွေဟာစစ်တပ်မှတာဝန်ထမ်းဆောင်စဉ်ကခွင့်ပြုခဲ့တဲ့နောက်ဆုံးစစ်နဲ့စစ်ဝဆောင်တွေကိုသုံးစွဲခွင့်ရှိတယ်လို့ဆိုပါတယ်စစ်သားဟောင်းတွေနေနဲ့အရင်တပ်ဖွဲ့ဥတွေရဆင့်ခေါ်ခံရသူဟာတမက်နေရာကိုတမက်ချိန်တွင်စစ်မှုထမ်းဖို့လာရောက်ရမှာဖြစ်ပြီးလာရောက်ခြင်းမရှိဘဲပြက်ကွက်ပါက3နှစ်တက်မပိုးတဲ့ထောင်ဒဏ်ငွေဒဏ်ပြင်ဒဏ်နေရာလုံးချမှတ်နိုင်တယ်လို့ဖော်ပြပါရှိပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။